အားလုံးပဲမင်္ဂလာပါဒီနေ့ဆရာဆက်လက်ပြီးတော့သင်ကြားပေးမယ့်အကြောင်းကတော့ light interrupter လို့ခေါ်တဲ့ photo interrupter လေးအကြောင်းပဲဖြစ်ပါတယ်တကယ်တော့ဒီပစ္စည်းလေးကအလင်းလွတ်ပေးပြီးတော့အလင်းကိုပြန်ပြီးတော့ဖမ်းနေတဲ့ sensor လေးဖြစ်ပါတယ်သူ့ကြားထဲကိုအလင်းပိတ်တဲ့ပစ္စည်းတစ်ခုဝင်လာလို့ရှိရင်သူ့မှာအချက်ပြ signal လေးပေါ်လာမှာဖြစ်ပါတယ်အဲ့ signal လေးဝမ်းဖြစ်နေသလားဆိုတာကိုကြည့်ပြီးတော့ပစ္စည်းဖြတ်သွားလားမဖြတ်သွားလားကိုတိုင်းတာပြီးတော့သိရှိနိုင်တာဖြစ်ပါတယ်အဲ့တော့ဒီပုံလေးမှာဆိုရင်သူ့ရဲ့အလုပ်လုပ်တဲ့သဘောတရားကိုပြောထားတာဖြစ်ပါတယ်ဒီတစ်ဖက်ကဒီ diode ကလေးကအလင်းလွတ်ပေးပါတယ်ဒီ diode လေးကအလင်းဝင်လာလို့ရှိရင်သူ့မှာ4R တစ်ခုပေါ်လာပါတယ်အဲ့တော့ဒီမှာအဲ့ဒီအလင်းကိုကြားဖြတ်လိုက်လို့ရှိရင်ဒီဘက်ကဒီ 4R ကိုမရတော့ပါဘူးအဲ့တော့ဒီမှာဆိုလို့ရှိရင်ဒီပစ္စည်းလေးထဲမှာ sensor တွေကိုပစ္စည်းတစ်ခုဖြတ်သွားလိုက်ပြီဆိုတာ ਨੇ သူ့မှာ signal လေးပေါ်လာတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့အနေနဲ့ဒီမှာဆိုလို့ရှိရင်အမြန်နှုန်းကိုတိုင်းတာဖို့အတွက်သုံးတဲ့အခါမျိုးကြာရင်ဒီလိုမျိုးသုံးပြပါတယ်အဲ့တော့ဒီ encoder လေးကို sensor ကြားထဲထည့်ပြီးတော့လဲခိုင်းလိုက်လို့ရှိရင်သူအလင်းဖြတ်သွားနိုင်တဲ့အချိန်ရှိတယ်ကာထားတဲ့အချိန်ရှိတယ်အဲ့ဒါလေးတွေက signal လေးအနေနဲ့ဝင်လာပါလိမ့်မယ်အဲ့ဒီ signal လေးတွေကိုထိုင်ပြီးတော့ရည်တွက်လိုက်လို့ရှိရင်သူ့ရဲ့ဒီအပတ်ရည်ကိုဆရာတို့ရှာနိုင်မှာဖြစ်ပါတယ်ဒီ speed ဘယ်လောက်နဲ့ motor လဲနေတယ်တို့ဒီပစ္စည်းတစ်ခုလေးဘယ်လောက် degree လဲသွားတယ်လို့ဆိုတာကိုဒီရှိလေးတွေကနေပြီးတော့ရှာနိုင်ပါတယ်အခုလောလောဆယ်တော့အခြေခံသဘောတရားအရ sensor တွေကိုပစ္စည်းဖြတ်သွားလို့ရှိရင်ဒါဆိုလို့ရှိရင်ပစ္စည်းဖြတ်သွားလားမဖြတ်သွားလားဆိုတာကိုသိအောင်ဆရာတို့ program ရေးကြည့်ပါမယ်အဲ့တော့ program ရေးရတာတော့မခက်ပါဘူးရိုးရိုးပဲသူ့ရဲ့ပင်0လေးကိုဖတ်လိုက်ပြီးတော့ရေးရုံပဲဖြစ်ပါတယ်မြင်သာအောင်လို့ပင်1မှာအနီရောင် LED လေးနဲ့ပါချိတ်ထားပေးလိုက်ပါတယ်အဲ့တော့ဆရာတို့ထုံးစံတိုင်းပဲ if နဲ့စစ်ပါမယ်အဲ့တော့စစ်မှာ1ဖြစ်မဖြစ်ကိုစစ်မှာဖြစ်ပါတယ်ပင်0ကိုဖတ်လိုက်တဲ့တန်ဖိုးကsorry ပင်0ကိုဖတ်လိုက်တဲ့တန်ဖိုးက1ဖြစ်နေခဲ့မယ်ဆိုလို့ရှိရင်ဒါကသူအထက်မှာပစ္စည်းဖြတ်သွားပါပြီအဲ့တော့ဖြတ်သွားပြီဆိုလို့ရှိရင်သူ့ကိုအမှန်ချစ်တင်ဂီတာလေးနဲ့ပြပါမယ်အဲ့တော့ show icon လေးနဲ့ပဲအလွယ်တကူပြလိုက်ပါမယ်အမှန်ကြီးလေးပြလိုက်မယ်တကယ်လို့1မဟုတ်ခဲ့ဘူး0ဖြစ်တယ်ဆိုရင်တော့ဒါပစ္စည်းဖြတ်မသွားတဲ့အခြေအနေပါအဲ့တော့သူ့ကို LED လေးလင်းဖို့အတွက်ကြတော့ပင်1ကိုချိတ်ထားတဲ့ LED ဖြစ်တဲ့အတွက်ကြောင့်ပင်1ကိုဆရာတို့1ပေးပြီးတော့ on ပေးလိုက်ပါမယ် LED ဖွင့်လိုက်ပါမယ်ပစ္စည်းမဖြတ်တဲ့အချိန်မှာတော့0ပေးပြီးတော့ပင်1ကိုပြန်ပိတ်ထားလိုက်ပါမယ်ဒါဆိုလို့ရှိရင်ဒီကောင်ရဲ့အပိုင်းကပြီးသွားပါပြီတကယ်လို့ serial ရဲ့ data ပို့ကျင်သေးတယ်ဆိုရင်လည်းပထမဆုံး serial ကို USB ကနေပြီးပို့မယ်ဆိုတဲ့အကြောင်းကို on step မှာရေးပေးထားဖို့လိုပါမယ်အဲ့တော့ on step block ကိုဖြတ်လိုက်ပြီးတဲ့အတွက်ကြောင့် on step block ထဲမှာ serial redirect ထည့်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကပစ္စည်းဖြတ်သွားတယ်လို့ပြောချင်တယ်ဆိုလို့ရှိရင် serial write value နဲ့သူ့ကိုပို့ပေးရမှာဖြစ်ပါတယ်အဲ့တော့ဒီ data ဆိုပြီးတော့1ဆိုပြီးပို့လိုက်ပါမယ်တကယ်လို့0ဖြစ်နေခဲ့ရင်တော့ not detect ဆိုပြီးတော့0ပို့လိုက်ပါအဲ့တော့ program ရေးထည့်ပြီးတော့စမ်းကြည့်အောင်ပထမဆုံးဒီ serial ရတဲ့ချိန်ဖို့အတွက် Qtam ကိုဖွင့်ပါမယ် Qtam မှာသူ့ကိုအရင်ဆုံး setting ပေးရပါမယ် setting ကတော့ထုံးစံတိုင်းပါပဲပို့ရွေးပေးရမယ်
ပို့ကတော့ဒီကွန်ပျူတာမှာတော့ consist ဖြစ်နေပါတယ်သူ power rate ကိုမှန်အောင်ရွေးပြရမယ်ဒီနှစ်ခုရွေးပြီးသွားရင်ကျန်တာတွေကိုသူ default setting တိုင်းထားပြီးတော့ okay ပေးလိုက်ပါပြီးရင်သူ့ကိုလှမ်းချိတ်လိုက်ပါလောတယ်သူကဒီတက်မဖြစ်သေးပါဘူးကြားတွေကိုစင်ဆာကြားတွေကိုပစ္စည်းတွေထည့်လိုက်ပါမယ်စင်ဆာကြားတွေကိုစက်ကူကောင်းလေးလှမ်းထည့်လိုက်ပါအဲ့တော့ဒီမှာတစ်ခုခုဒီကုတ်ထဲမှာလိုအပ်ချက်ရှိနေပါတယ် digital read pin 0 1ဖြစ်ခဲ့လို့ရှိရင်အလုပ်လုပ်မယ်တကယ်လို့0ဖြစ်ခဲ့မယ်ဆိုရင်အလုပ်မလုပ်ဘူးအဲ့တော့ pin နံပါတ် pin 0 LED လင်းရမှာ pin 1ဒီမှာပင်1ဖြစ်ရပါမယ် LED ပင်ကပင်1ဖြစ်ပြီးတော့ဒီ sensor ပင်ကပင်0ဖြစ်ပါတယ်အဲ့တော့ program ပြန်ရေးထည့်ပါမယ်အဲ့တော့ကူးတန်းကိုဖြုတ်လိုက်ပြီးတော့ပြန်ချိတ်ပါမယ်ဒီ microbit ကလေးကိုမသိဘူးဖြစ်နေပါတယ်တစ်ချက်လောက်ပြန်ပြီးတော့ detect လုပ်ကြည့်ဖို့လိုပါမယ်သိပါပြီဒါဆိုရင် program ရေးထည့်ပါမယ်အဲ့တော့ကူးတန်းနဲ့ပြန်ချိတ်ပါမယ်အဲ့တော့ sensor ကိုပြန်ပြီးတော့ဆန်းကြည့်ပါဦးမယ်ဒါဆိုရင်သူတိသွားပါပြီအဲ့တော့ LED လည်းမီးလင်းသွားပါပြီဒါလေးကိုမြင်အောင်လို့ပြပေးပါမယ်ကဲဒီမှာပစ္စည်းလေးကိုမဖြတ်သွားတဲ့အချိန်မှာသူက LED လေးမလင်းပါဘူး serial port မှာလည်းမမြင်ရပါဘူးသူ့ကိုပစ္စည်းဖြတ်လိုက်မယ်ဒီတက်ဖြစ်သွားပြီးတော့ LED လေးနဲ့လင်းသွားတော့တွေ့ရမှာဖြစ်ပါတယ်ကာလာတဲ့ပစ္စည်းလေးပြန်ဖြုတ်လိုက်မယ် LED လေးပြန်ပိတ်သွားပြီးတော့ serial port မှာလည်းမတွေ့တော့ပါဘူးဒါဆိုရင်အခုဆိုရင်ဒီ sensor လေးအလုပ်လုပ်တဲ့ပုံကိုသဘောပေါက်သွားပြီလို့ထင်ပါတယ်အဲ့တော့ဒီမှာသူတို့အလုပ်လုပ်တဲ့သဘောတရားလေးကတော့ view ရှင်းလေးပဲဖြစ်ပါတယ် sensor တွေကိုပစ္စည်းဝင်သွားလို့ရှိရင်ဒီတက်ဖြစ်မယ်အဲ့ဒါကို01နဲ့ပဲအလွယ်လေးပဲဖတ်လိုက်တာဖြစ်ပါတယ်အဲ့တော့ဒီလို sensor မျိုးကိုသုံးပြီးတော့သူ့ထဲမှာပွီးတစ်ခုနဲ့လှည့်ပြီးလိုက်မယ်ဆိုလို့ရှိရင်အပေါက်ရှိတဲ့အချိန်ကျရင်မယ်အပေါက်ဖြစ်တဲ့အချိန်ကျရင်0ဖြစ်မယ်သူ့အတားစီးတွေ့တဲ့ချိန်သူက on သွားလိမ့်မယ်အဲ့ဒီ on off ဖြစ်တဲ့အချိန်ရေတွက်လေးတွေကိုထိုင်ရင်းနေနိုင်တယ်ဆိုလို့ရှိရင်ဒါကနေပြီးတော့သူ့ရဲ့ဒီအပတ်ရေတွက်ကိုရှာနိုင်မှာဖြစ်ပါတယ်အဲ့တော့အချိန်ရေတွက်ကို program နဲ့ရေးပြီးတော့ရှာကြည့်အောင်အဲ့တော့ဒီတစ်ခါကျရင်ဒီတက်ဖြစ်တဲ့အချိန်ရေတွက်လေးကိုရေးကြည့်အောင် variable တစ်ခုစောက်လိုက်ပါမယ်ရိုးလေးပဲနာမည်ပေးလိုက်ပါမယ် count ဆိုပြီးတော့နာမည်ပေးလိုက်ပါမယ်စသဖြင့်မှာ set count တန်ဖိုးကို0ထားပါမယ်တခါသူ့ကို sensor ဖြတ်သွားတိုင်းဒီ count တန်ဖိုးတစ်ခုတိုးပါမယ်ဒါကြောင့်မလို့ count တန်ဖိုးကိုတခါဖြတ်သွားတိုင်းမှာတစ်ခုတိုးပါမယ်တိုးမှဖြစ်တဲ့အတွက်ကြောင့်တကယ်တော့ +1 ပေါင်းလိုက်ရင်လည်းရပါတယ်ဒါမှမဟုတ်လို့ရှိရင်လည်းသူ့တန်ဖိုးကိုတစ်ခုတိုးလိုက်လို့ change လုပ်လိုက်လို့ရပါတယ်လောဆယ်တော့သူ့ variable တန်ဖိုးကိုပဲတစ်ခုတိုးလိုက်ပါမယ်ကောင့်ကိုဒီကောင့်ကိုတစ်ခုတိုးလိုက်ပါမယ်
ကောက်အောင်တစ်ခုတိုးလိုက်ပါအဲ့တော့သူက1ဖြစ်သွားတိုင်း1ဖြစ်သွားတိုင်းကောက်အရေးအတွက်တိုးသွားပြီးတော့အဲ့ကောက်အရေးအတွက်ကိုပို့ပေးလိုက်မှာဖြစ်ပါတယ်အောင်ပို့တဲ့ဟာသူအောက်မှာလာရမှာဖြစ်ပါတယ်ရှည်အတွက်ကိုရီးမယ်မီးဖွင့်မယ်ပြီးရင်ဒီမှာပို့ပေးမယ်အဲ့တော့တိုးထားတဲ့အရေးအတွက်လေးကိုပို့ပေးလိုက်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်ကုတ်ကပို့ပြီးတော့အဆင့်မြင့်သွားပါပြီသူကအရေးအတွက်ကိုပို့ပေးမှာဖြစ်ပါတယ်ဘယ်နှချိန်ရှိသွားပြီလဲဆိုတာဒီတက်ဖြစ်တဲ့အချိန်ရေးအတွက်ကို program ကိုပြန်ပြီးတော့ရေးထည့်လိုက်ပါမယ်အခုဆရာတို့ serial data ကိုပြန်ကြည့်ပါမယ်ကုတန်းကိုပြန်ဖွင့်ပါမယ်စောစမ်းကြည့်အောင်တစ်ခါဖြတ်မယ်ဝိုင်းဖြစ်သွားပြီဒုတိယကြိမ်ဖြတ်မယ်2ဖြစ်သွားပြီနောက်ဖြတ်မယ်3ဖြစ်သွားပြီဖြတ်မယ်အမြဲတမ်းဖြတ်ကြည့်အောင်အဲ့တော့အချိန်ရေအတွက်ကိုဂျီလို့ရတာကိုတွေ့ရမှာဖြစ်ပါတယ်ကြာချိန်နဲ့အချိန်ရေအတွက်နဲ့ကိုအချိုးချပြီးတော့စားလိုက်မယ်ဆိုလို့ရှိရင်သူကအချိန်1စက္ကန့်တွင်မှာဘယ်လောက်သွားတယ်ဘယ်လောက်အန်ဂယ်လေသွားတယ်ဆိုတာကိုဆရာတို့ပြန်ပြီးတော့ရှာလို့ရမှာဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးကတော့ဒါလေးကို introduction သဘောနဲ့ရှင်းပြပေးတာဖြစ်ပါတယ်အဲ့တော့ဒီနောက်ပိုင်းမှာ programming တွေအဆင့်မြင့်လာတဲ့ချိန်ကျရင်ဒါတွေကိုအသေးစိတ်ပြန်ပြီးတော့သင်ပေးပါအောင်မယ်ဒီနေ့သင်ခန်းစာလေးကတော့လောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်